မြန်မာနိုင်ငံမှာစက်သုံးစီရီရဲ့ပြင်းပြစီးနှုန်းဟာပြီးခဲ့တဲ့နှစ်ကုန်ပိုင်းကနေအခု2018ခုနှစ်နှစ်စာအထိလပိုင်းအတွင်းမှာတင်တကားလန်ကို700ကျော်လီတာနဲ့တွဲရင်တလီတာကို700ကျော်တက်သွားပါတယ်။ဒါဟာ3နှစ်လောက်ကာလထဲမှာအမြင့်ဆုံးကိုတက်သွားတာပါ။ပြည်တွင်းမှာရောင်းနေတဲ့စက်သုံးစီရီဟာပြပစီဈေးနှုန်းနဲ့ဒေါ်လာဈေးအပြောင်းလဲပေါ်မူတည်နေတာဖြစ်လို့ကမ္ဘာရေနံဈေးတက်တဲ့အခါပြည်တွင်းကဈေးနှုန်းတွေလိုက်တက်ပါတယ်။ဒါပေမဲ့ပြပမှာစီဈေးကျတဲ့အခါပြည်ရင်းမှာချက်ချင်းကြားလို့မရှိတာကိုသတိထားမိကြပါတယ်။ဟိုစီစီကစင်ကာပူရဲ့စံတမတ်နှုန်းပေါ့နော် MOBS ဈေးဒေါ်လာတစ်တိုင်းမှာသူကအဲဒီဒေါ်လာကိုသူက8ချက်တက်တာပေါ့။အဲ့မှာဒီကဒေါ်လာဈေးကဟို10ကြတိုင်းမှာဒေါ်လာကို5ချက်တက်တာ။အဲ့မှာဒေါ်လာဈေးကတစ်လအတွင်းမှာကျွန်တော်တို့ကဒီ40လောက်ကျလာပြီမဲ့ဒီ20လောက်တက်တာမှာပေါ့နော်40လောက်ကျတော့20လောက်တက်တာမှာဖြစ်ပေမဲ့ဒီ MOBS ဈေးရပါတော့စင်ကာပူရဲ့ဒီဈေးနှုန်းတွေကစတိုက်တက်နေတဲ့အတွက်ဟိုစီစီရဆက်ပြီးတော့တက်နေတာပေါ့ဒေတာတွင်းနိုင်ငံတွေရဲ့ဇန်နဝါရီလကုန်ပိုင်းမှာဖြစ်နေတဲ့ဈေးနှုန်းတွေနဲ့မြန်မာနိုင်ငံကဈေးနှုန်းတွေကိုနှိုင်းယှဉ်ကြည့်ရမယ်ဆိုရင်ဇန်နဝါရီလကုန်ပိုင်းလောက်မှာထိုင်းမှာတလီတာကိုအမေရိကန်ဒေါ်လာ 1.33 မြန်မာငွေနဲ့1900ကျော်မလေးရှားမှာဆိုရင်တလီတာကိုအမေရိကန်ဒေါ်လာ 3.59 မြန်မာငွေနဲ့980နီးပါးရှိခဲ့ပါတယ်ဒီဈေးနှုန်းတွေအရဆိုရင်ဈေးကွက်မှာတက်နေတဲ့သဘောမျိုးလို့ယူဆလို့ရပါတယ်။ဒါကြောင့်ပြည်တွင်းကစက်သုံးစီတင်သွင်းတဲ့ကုမ္ပဏီကလည်းဈေးကွက်ကိုချုပ်ကန့်ထားတာမဟုတ်ဘူးလို့ညင်းဆိုကြပါတယ်။ကျွန်တော်တို့အဲ့လိုမျိုးလုံးဝမရှိပါဘူး။အဲ့လိုမျိုးလဲဟိုကျွန်တော်တို့အသင်းနေနဲ့လုံးဝဒါကိုလက်မခံပါဘူး။ဈေးနည်းလို့ကျွန်တော်တို့ဈေးရှုံးလို့ဆိုပြီးတော့ဈေးကိုထိန်းသိမ်းပေးဖို့တောင်တချို့တောင်းဆိုပါတယ်။ဒါပေမဲ့ကျွန်တော်တို့မလုပ်ပေးပါဘူး။လူလျောက်သက်သူထိန်းသွားပါလိမ့်မယ်။ထို့နည်းဆိုတာဈေးမကျအောင်လို့လဲကျွန်တော်တို့မလုပ်ပါဘူးသူ့သဘောတိုင်းပဲသူ့အတူထားပါတယ်ပြီးခဲ့တဲ့နှစ်ကဆိုရင်ရေနံတစီကိုကျွန်တော်40ပေါ့နော်40အောက်တော့နည်းနည်းလျှောက်တယ်ဒါမျိုးကျသွားတယ်အခုဆိုရင်တော့ကျွန်တော်တို့60 90လောက်အထိဖြစ်သွားတယ်ဆိုတော့အများကြီးတက်သွားတာပြီးခဲ့တဲ့နှစ်နှစ်ကလည်းဆိုင်ရင်အခုအများကြီးတက်သွားတယ်တက်သွားတယ်ဆိုတော့အဲ့ဒါကိုကျွန်တော်တို့အနေနဲ့တွားပြီးတော့ဘာမှတွားလုံနိုင်စွမ်းမရှိပါဘူးအဲ့ဒီ market နောက်ကိုလိုက်ရတယ်ကျွန်တော်တို့လုံနိုင်တာတော့ကျွန်တော်တို့နိုင်ငံထဲမှာရောက်လာတဲ့73စီတွေကိုရောင်းချတဲ့ဈေးနှုန်းပေါ့ရောင်းချတဲ့ဈေးနှုန်းကိုကျွန်တော်တို့ကဖြစ်တဲ့ဖြစ်ထိုက်တဲ့ဈေးနှုန်းပေါ့နော်ဟိုအဲ့ဒါကိုရောင်းချပေးဖို့ပဲကျွန်တော်အဓိကလုပ်နိုင်ပါတယ်မြန်မာနိုင်ငံမှာနိုင်ငံခြားကဓာတ်ရိုက်တင်သွင်းရောင်းချတဲ့ကုမ္ပဏီတွေအားနည်းနေပါသေးတယ်လက်ရှိပြည်တွင်းလုပ်ငန်းရှင်တွေကစင်ကာပူနိုင်ငံရဲ့လက်ကားဈေးကွက်ကနေအဆင့်ခံတင်သွင်းပြီးဖြန့်ဖြူးရတာဖြစ်ပါတယ်ဒီလိုဆိုရင်အဆင့်စစ်နေခံနေရကြောင်းများစီစဉ်နှုန်းတွေတက်နေရလားအစိုးရရဲ့73စီတင်သွင်းတဲ့အပေါ်မှာချမှတ်ထားတဲ့အခွင့်အရေးကြောင့်လားလုပ်ငန်းရှင်တွေကရောဘယ်လိုမျိုးတင်သွင်းဖြန့်ဖြူးနေသလဲဆိုတော့စင်ကာပူကနေဗမာပြည်ကိုတည်ယူပို့ဆောင်တဲ့ဈေးရိတ်ဒီကိုတို့ရေနံတစီပေါ့ရေနံတစီကို2ဒေါ်လာခွဲပဲကြပါတယ်2ဒေါ်လာခွဲဆိုဗမာငွေ3000ပဲကြတယ်เนาะအကိုတို့ပြည်တွင်းမှာအခုတို့ရန်ကုန်နေပြီးတော့မန္တလေးကိုတည်လို့ရှင့်တယ်ရေနံတစီကို3000လည်းပဲကြတယ်အခုစင်ကာပူကနေဒီကိုတည်တာဈေးရိတ်တွေများနေတာဆိုမများပါဘူးနောက်စင်ကာပူကရောင်းတဲ့ကုမ္ပဏီတွေရောဈေးများနေမလားဆိုတာလည်းပူစရာမရှိပါဘူးဘာဖြစ်လို့ဆိုတော့စင်ကာပူမှာနိုင်ငံတကာရှိတဲ့ကုမ္ပဏီကြီးတွေအားလုံးဒီကုမ္ပဏီတွေအားလုံးစင်ကာပူမှာရုံးဆိုင်ပါတယ်အစိုးရစီကြတာတဲ့အခွန်ကကျွန်တော်တို့ဂျန်တဲ့ပတ်ဝန်းကျင်နိုင်ငံတွေထဲဆိုင်ရင်နေပါတယ်တော့ဂျန်တဲ့ပတ်ဝန်းကျင်နိုင်ငံတွေမှာ20ရာခိုင်နှုန်းလောက်ရှိပါတယ်ကျွန်တော်တို့စီမှာ10ရာခိုင်နှုန်းလောက်ပဲကောက်ပါတယ်နိုင်ငံသားစီကုမ္ပဏီတွေဝင်လာရင်ဈေးကွက်ပြိုင်ဆိုင်မှုဖြစ်လာပြီးအရေးသွေးပိုင်းရောဈေးနှုန်းပိုင်းမှာပါစားသုံးသူတွေအတွက်ပုံမှုအဆင်ပြေလာမှာဖြစ်ပေမဲ့ပြည်ရင်းစီလုပ်ငန်းရှင်တွေကကန့်ကွက်မှုတွေလည်းရှိခဲ့ပါတယ်ဘာကြောင့်နိုင်ငံခြားကုမ္ပဏီတွေဝင်လာမှာကိုကန့်ကွက်နေကြတာလဲဆိုတော့နိုင်ငံခြားကုမ္ပဏီတွေကိုခေါ်ဖို့ဟာအကြောင်းတရားသည်မရှိပါဘူးမရှိတဲ့အတွက်ကြောင့်မလို့ခေါ်ခြင်းအဖြစ်ရမယ်အကျိုးကျေးဇူးပေါ့နော်ဈေးလေးရဆိုတော့ပြောလို့ဟိုတစ်ချက်လောက်တက်တန်တက်တာနှစ်ချက်ဒါပေမဲ့ကျွန်တော်တို့နိုင်ငံကသူတို့ပြန်ပေးလိုက်ရမယ်ငွေကပိုများပါတယ်အရေးသွေးရလည်းပိုကောင်းလာစရာအကြောင်းတရားကတိတ်မရှိပါဘူးဒါကြောင့်မလို့ကျွန်တော်တို့ကကိုယ်နိုင်ငံတော်နိုင်ငံသားတွေအတွက်ဒါသည်ကိုနိုင်ငံနိုင်ငံသားဆိုတဲ့နေရာမှာကျွန်တော်လုပ်ငန်းရှင်တွေလည်းနိုင်ငံသားပါပဲဒါကြောင့်မလို့ကျွန်တော်တို့ဒါရှင်တန်ခွင့်ဒါကိုဟိုစောင့်ရှောက်ပေးစီခြင်းလို့ဒါကိုကန့်ကွက်ခဲ့တာပါအကြောင်းတရားတော့မလာစီခြင်းတာတော့အမှန်ပဲမြန်မာနိုင်ငံကိုစင်ကာပူကတဆင့်ရေလန်းချောင်းကနေ73စီတရားဝင်တင်သွင်းတာတွေရှိတယ်လို့တရားမဝင်တင်သွင်းလို့ဖမ်းဆီးတာကုန်းလန်းနဲ့နေဆက်ကနေတရားမဝင်တင်သွင်းလို့ဖမ်းဆီးတာတွေလည်းရှိပါတယ်လက်ရှိ2018ခုနှစ်ဇန်နဝါရီလကုန်ပိုင်းအထိပြည်တွင်း73စီဈေးနှုန်းတွေမှာလက်ကားဈေးတွေကနေဒီဇယ်တလီတာ815ကျပ်အစစ်မြင့်ဒီဇယ်တလီတာ822ကျပ်အောက်တိန်92တလီတာကို960ကျပ်နဲ့အောက်တိန်95တလီတာကို995ကျပ်ဈေးရှိပြီးလက်လီဈေးတွေမှာတော့ဒီဇယ်တလီတာကို825ကျပ်အစစ်မြင့်ဒီဇယ်တလီတာကို840ကျပ်
Outing 92 တလီတာကို130ကျက်နဲ့ Outing 95တလီတာကို155ကျက်ရှိနေပါတယ်ဒီလေးကသူကကြားတယ်လို့မရှိဘူးเนาะတဖြည်းဖြည်းနဲ့ဟိုကျွန်တော်တို့650လောက်ကနေပြီးတော့စတက်လာလိုက်တာအခုဆို130ဖြစ်နေ130ဖြစ်နေနည်းနည်းစီသေးတက်တော့ကိုသာပူတောင်းလို့ရလားဆိုတော့ပူတောင်းလို့မရဘူးခရီးတက်ရှိတာအရင်ဈေးနှုံးမဲပေါ့ဟိုအရင်ဟိုစီသေး650လောက်ဖြစ်တဲ့ဈေးနှုံးမဲဈေးနှုံးကပို့ပြီးတော့တက်မလာဘူးတက်မလာပဲနည်းနည်းတော့အခက်ခဲတော့ဖြစ်တာပေါ့ဟိုသာအရင်တော့အဆင်မပြေဘူးပေါ့နိုင်ငံတကာဖြစ်စဉ်တွေကြောင့်ဈေးတက်ပြီးမဲ့မြန်မာနိုင်ငံကဘာလို့အခြားအိမ်နီးချင်းနိုင်ငံတွေထက်ဈေးပိုမြင့်နေတာလဲဒီလိုအခြေအနေမျိုးမဖြစ်အောင်အစိုးရအနေနဲ့ဒါမှမဟုတ်စီလုံငန်းရှင်တွေအနေနဲ့ဘယ်လိုထိန်းချုပ်သင့်လဲဆိုတာစီးပွားရေးပညာရှင်ပါမောက္ခဒေါက်တာအောင်ထွန်းသက်ကအခုလိုအကြံပေးပါတယ်ဟိုဆရာတို့နိုင်ငံတော်စုဝါကတော့ဒီကိစ္စကိုတင်းတင်းဝုန်းဝုန်းလုံးမရလုံးဝဈေးကြီးကိုဖွင့်လိုက်တယ်ဟိုအပေါ်ပြန်ကြည့်ရင်တော့အားဈေးကြီးဖွင့်လိုက်ရင်စားသုံးသူတက်တာမယ်လို့ပြောနိုင်ပြင်မယ်ဟိုတစ်ဖက်ကလည်းကိုလုံငန်းရှင်တွေပြုတ်သွားရင်ဘယ်လိုလုပ်မလဲเนาะဒါတခုပေါ့အဲ့လိုမဟုတ်ပဲနေလုံငန်းရှင်တွေဘက်ကလည်းစဉ်းစားရမှာကဒါနိုင်ငံကတွင်းလို့ရှိရင်စားသုံးသူတွေတက်တာမှန်သိရတာနဲ့လုံငန်းရှင်တွေကဒီလိုဝင်ဝင်မပြီးလို့အစင်းလုံးတက်တာလေအစင်းမပြေဘူးလေဟုတ်တယ်မလားအဲ့တော့ဒါကိုကျွန်တော်မျှပြီးကျွန်တော်စဉ်းစားမှာအဲ့တော့ဟိုအဲ့ဒီအဆုံးဖြတ်ဒီနောက်ဆုံးတော့နိုင်ငံရေးဘက်ကပြတာအဆုံးဖြတ်ပဲเนาะဘယ်လိုကြည့်မလဲအဘူမြန်နာကိုကြည့်မယ်အဲ့တော့ဟိုတချို့တွေကပြောတာတော့ဟာဒီအခုနောက်နိုင်ငံတွေမှာဟိုကြည့်တဲ့ပုံစံတယောက်နဲ့တောင်မတူကြဘူးလေတနိုင်ငံနဲ့တိုင်းငံမတူဟိုထုတ်လုပ်သူဘက်ကကြည့်မလားအဲဒီလုံငန်းရှင်တွေဘက်ကကြည့်မလားစားသုံးသူဘက်ကကြည့်မလားအဲ့တော့ဟိုဒါနိုင်ငံရေးအဆုံးဖြတ်ပဲစီဝါရေးမဟုတ်တော့ဒါစီဝါရေးဘောင်းထက်ကျော်သွားပြီ2015ခုနှစ်ကဒေါ်လာဈေးနှုန်း800နဲ့900ကျားပဲရှိခဲ့တော့ကကမ္ဘာရေနံဈေးကဒဇီမ55 56ဒေါ်လာနဲ့ပြည်တွင်းမှာ73စီတလီတာကိုချက်900ကျော်ပဲရှိခဲ့တာပါအခု2019နဲ့2018နှစ်စန်းပိုင်းတွင်မှာဒေါ်လာဈေးက1300ကျော်မှာရှိနေသလိုကမ္ဘာရေနံဈေးကလည်းဒဇီကိုဒေါ်လာ80နီးပါးဖြစ်လာခဲ့ပြီးမြန်မာနိုင်ငံဈေးကရောက်တန်ဖိုးဟာ Outing 92ဒဇီကို American Dollar 89ဒေါ်လာကျော် Outing 95ဒဇီကို89ဒေါ်လာကျော်ဒီဇယ်ဒဇီကို82ဒေါ်လာကျော်အစစ်မြစ်ဒီဇယ်ဒဇီကို82ဒေါ်လာကျော်အထိဖြစ်လာတာဖြစ်လို့ပြည်တွင်းစီစဉ်တော့ဟာတလီတာချက်850ဝန်းကျင်အထိဖြစ်သွားတာပါဒါပေမဲ့2018ခုနှစ်ဇန်နဝါရီလကုန်ပိုင်းမှာဒေါ်လာဈေးအနည်းငယ်ပြန်ချသွားပြီးနိုင်ငံတကာရေနံဈေးလည်းအနည်းငယ်ပြန်ချသွားပေမဲ့ပြည်တွင်းအရောင်းဆိုင်တွေမှာတော့ပြန်မချသေးပါဘူးဒီလိုဈေးနှုန်းအရှင်မဖြစ်မှုတွေကဘယ်သူတွေကိုဘလောက်အထိနစ်နာစေသလဲဆိုတော့ဈေးနှုန်းတက်သွားရင်ကျတို့ဒီစားသုံးသူပေါ့နော်နေရာတိုင်းမှာစားသုံးသူပဲဟိုရောင်းတဲ့လူကတော့ဈေးနှုန်းတက်လေးကြိုက်လေးပေါ့မဟုတ်ဘူးလားဒါပေမဲ့တခုရှိတယ်သူခင်ဗျားလည်းဟာစင်ကာပူကဝယ်ရတယ်တစ်စင်ဝယ်တော့ဟိုပမာငွေကျပ်နဲ့ဒေါ်လာဒီငွေလဲလဲနှုန်းကလည်းအရေးကြီးအောင်အဲ့တော့အဲ့လိုစနာရကမှာခုနဘရူဒီထိခိုက်လဲဆိုနောက်ဆုံးတော့စားသုံးသူပဲတခုရှိတယ်ကျွန်တော်စီဝါရေးဝိသေသတခုကတော့အဲ့လိုတက်လာတဲ့ဈေးနှုန်းကိုဒီလုံငန်းရှင်တွေအနေနဲ့ကတော့ဒါကိုသူအကုန်ထမ်းမှာမဟုတ်เนาะမကုန်ပြောင်းရမှာပဲဟုတ်တယ်မလားသူရဲ့စီဝါရေးသဘောကတော့သူပကုန်ထမ်းပြီးတော့အာဟိုတက်နေတာငါပဲခံလိုက်ပါမယ်ဆိုပြီးလုံးဝမဟုတ်တဲ့တွေ့သူဘာလို့မလဲမကုန်ပြောင်းမှာမကုန်ပြောင်းဘရူထိလဲဆိုခုနမေးကုန်းကစားသုံးသူထိမှာလက်ရှိမြန်မာနိုင်ငံမှာ73စီတင်သွင်းရောင်းချဖြန့်ဖြူးနေတဲ့ကုမ္ပဏီ80လောက်ရှိပြီးတနိုင်ငံလုံးမှာ73စီရောင်းချတဲ့ဆိုင်ပေါင်း2000ကျော်လောက်ရှိပါတယ်ဒီအထက်မှာ Dango MNTM Mass Energy New Day နဲ့ GL ကုမ္ပဏီတို့ကစီစဉ်အများဆုံးဖြစ်ပါတယ်မြန်မာနိုင်ငံက73စီတွေနဲ့ပတ်သက်ပြီးဈေးတက်နေတာကိုပြောနေချိန်မှာပဲအရေးသေးပိုင်းနဲ့ပတ်သက်ပြီးဘဝင်မကျတာတွေရှိပါတယ်အဲ့ဒါကတော့73စီတွေက92 95စားတဲ့ပြင်ခွဲထားပေမဲ့အရေးသေးမမီဘူးဆိုပြီးပြောကြပါတယ်ဈေးကြီးပေမဲ့အရေးသေးမီတယ်ဆိုရင်လက်ခံနိုင်ကြတယ်လို့ပြောကြတာလည်းရှိပါတယ်ဒါပေမဲ့မြန်မာနိုင်ငံ73စီတင်သွင်းရောင်းချဖြန့်ဖြူးအသင်းကတော့အရေးသေးကိုတရားစစ်ဆေးခံပြီးမှရောင်းချတဲ့အတွက်ပြည်တွင်းရောက်73စီတွေကအရေးသေးပြည့်မီတယ်လို့ပြောကြပါတယ်ခင်ဗျာ